အားလုံးမင်္ဂလာပါခင်ဗျာကျွန်တော်နေမြောက်တက်ဆက်ပေးမှာတော့ကံမြင့်ကံပွင့်ကံကောင်းလက်ကောင်းသွားစေတဲ့တံမြန်ဒီရကြပဲဖြစ်ပါတယ်ခင်ဗျာတောင်းတဲ့မိစေများအတွက်ပြန်လည်းမြောက်ပေးခြင်းပဲဖြစ်ပါတယ်အဲ့တော့တခါကျရင်ကျွန်တော်အိမ်မှာဘာကိစ္စမှမတည်မနေအိမ်မူအင်ဆူတာမျိုးတွေဖြစ်နေတယ်ညီကောင်မတို့အချင်းချင်းမိသားစုချင်းချင်းဘာကိစ္စမှမဟုတ်မနေခိုင်ရန်ဖြစ်ပေါ်တာတွေဒေါသဖြစ်ပေါ်တဲ့အငင်းပွားစားကိစ္စတွေဖြစ်ပြီးထပ်ပြီးတော့မတည်မမြတ်တွေဖြစ်ကြတယ်အဲ့လိုမျိုးလေးကိုအဆင်ပြေသွားစေတယ်အဲ့တော့ကံမကောင်းထင်တဲ့မိစေတွေဒီရာဇင်းလေးကိုလုံနိုင်ပါတယ်အရန်လွယ်ပါတယ်အရန်နဲ့ထိရောက်ပါတယ်အဲ့တော့လုံလုံနီရတော့တံမြန်ဒီတလုံးပဲလိုပါတယ်တံမြန်ကြလုံးပဲလိုတယ်တံမြန်ဒီအစ်စ်ဖြစ်ဖို့လိုလိုပါတယ်တံမြန်ဒီတလုံးမှာကျွန်တော်တို့ကိုကိုနာမည်ကိုရေးမယ်နာမည်ရဲ့နှိမ့်နိုင်အသက်ရဲ့ရေးပါမယ်နာမည်နှိမ့်နိုင်အသက်ရေးမယ်ဥမာဥပမာမဥမာကျော်ကြီးကျော်ကြီးတင်းလာတာ25နှစ်အဲ့လိုမျိုးရေးမယ်ဘာနဲ့ရေးမလဲစိုက်တန်နဲ့ရေးလို့ရတယ်ဒီလိုမကမင်းအသေးနဲ့ရေးလို့ရတယ်မိဘူးနဲ့ရေးလို့ရတယ်တန်ချွန်းနဲ့ရေးနေရတယ်ကော်လရှင်နဲ့ရေးလို့ရတယ်နော်စိုက်တန်နဲ့ရေးပါအဲ့တော့ကျွန်တော်တို့တွေရည်ဥတာနဲ့ဒါဆိုရင်ဒီနံပါတ်ကိုနံပါတ်ကိုရေးမယ်နော်ကိုနံပါတ်ရဲ့ကိုနှစ်နိုင်ကိုအသက်ငယ်ဒီမှာရေးပြီးဆိုလို့ရှိရင်ဒီတမန်ကြီးလေးကိုကျွန်တော်တို့စုပ်မယ်ဆိုပြီးတော့တံမိုးတွေခါတော့သုံးကောင်းယူမယ်နော်တံမိုးတွေထားဝေသင်္ဆာဒေါ်တာသင်္ဆာသဟာတကိပိစ္ဆာတရသဟာတန်နိနမမိတရတမဟံဘဂဝါလူကဂေင္ကနန္ဒနိဗ္ဗာဇီနတေတံဓမ္မစသံကိစ္စအာဒရိဏနမမဟံနမဂာနုဘဝေနဟိရဝတ္တပိဥပဒဝေအနေကအန္တရာယပိဝနတံနုအာဒိတတောဆိုပြီးမိတ်ဆွေများတံမိုးတွေခါတော့သုံးကောင်းယူမယ်တံမိုးတွေခါတော့သုံးကောင်းယူပြီး24 PC အချင်းကိုသုံးကောင်းပြန်ယူမယ်နော်ဣရုပိစေဝရမဏပိစေဝဒီပတိပိစေဝနနပိစေဝတမနန္ဒယပိစေဝသဟဇတာပိစေဝအိညာမိညာပိစေဝနေတရပိစေဝဥပနိတိယပိစေဝပူဇာတာပိစေဝပဇာဇာတာပိစေဝအသေဝနာပိစေဝကမ္မပိစေဝဝိပကပိစေဝအာဟာရပိစေဝဣန္ဒိယပိစေဝဇာနာပိစေဝမဂ္ဂပိစေဝတံပြုတာပိစေဝဝိပုတာပိစေဝအတိပိစေဝနတိပိစေဝဝိကတာပိစေဝအဝိကတာပိစေဝတီဆိုပြီး24ပိစီယုံနဲ့သုံးကောင်းပြအောင်ရမယ်နော်တံမိုးတွေကလည်း24ပစ္စည်းအကျဉ်းတော့ကျွန်တော်မိတ်ဆွေအားလုံးရပါစေလို့ထင်ပါတယ်တကယ်လို့မမေ့ရသေးတဲ့မိတ်ဆွေများရှင်ကျွန်တော်အရင်တင်ခဲ့တဲ့ဗီဒီယိုမှာသွားကြည့်လို့ရပါတယ်အနက်ဒိဗေဒီရောပါဠိတွေရောအကုန်တင်ပြထားတာရှိပါတယ်နော်တံမိုးတွေကလည်း24ပစ္စည်းအကျဉ်းကြီးရောကျွန်တော်အရင်ဗီဒီယိုမှာတင်ပြထားတာရှိပါတယ်ဒါမဲ့ကျွန်တော်တို့ကဒီရောပဲပဲနဲ့ကင်မယ်တံမိုးတွေကလည်း3កောင်းရွတ်မယ်ညာဘက်နဲ့ကင်မယ်24ပစ္စည်းကြီး3កောင်းရွတ်မယ်တုံးကုန်ပြီတော့ပြီးတော့ကျွန်တော်တို့ဒီတံမြန်သီးလေးကိုကိုအိတ်တဲ့ခေါင်းအောင်တွေကိုထည့်ထားမှဖြစ်ပါတယ်ကိုအိတ်တဲ့ခေါင်းအောင်တွေကိုထည့်ထားမယ်ခေါင်းအောင်လည်းရတယ်ဟိုခေါင်းဆိုတယ်လည်းရတယ်ကြဲတဲ့ကိုထည့်ထားပါတော့ဒါကို3ရက်တိတိထားအိမ်မယ်3ရက်တိတိထားအိမ်မယ်နော်3ရက်တိတိထားအိမ်မယ်3ရက်မြောက်နေ့မှာစနစ်ကျော်လို့ရှိရင်ကျွန်တော်ဒီတံမြန်သီးကိုယူလိုက်မယ်အဲဆိုတံမြန်သီးရဲ့ပုံစံပြောင်းသွားမယ်အဲအယောင်ပြောင်းသွားမယ်ဝါသွားမယ်နွမ်းသွားမယ်ခြောက်သွားမယ်ပေါ့အဲ့လိုပုံစံတစ်ခုပြောင်းသွားလိမ့်မယ်အဲ့လိုပြောင်းသွားပြီဆိုတာနဲ့ကျွန်တော်တို့ဒီတမန်သီးကိုစနစ်ကျော်ယူမယ်ယူပြီးတော့ကျွန်တော်ရေမြောင်းရှိတာလေးမျိုးရေမြောင်းရှိတာတွေကိုရေမြောင်းနဲ့မျောမယ်အဲ့တော့ဘယ်လိုမျောမလဲငါးစီမှာရှိနေတဲ့ကံစိုးကံညက်ကံမကောင်းမှုတွေတမန်သီးနဲ့ပါသွားစေဆိုပြီးရေမြောင်းနဲ့မျောမျောချလိုက်ဟာဒီစားကျွန်တော်ကရေမြောင်းမရှိဘူးဆိုလို့ရှိရင်လည်းကိစ္စမရှိပါဘူးရေရှိတဲ့နေရာအဲ့တော့ရေတွေချောင်းနဲ့မြင့်မြင့်တဲ့ရှိတဲ့နေရာကိုအားနဲ့လန့်ပြင်းမယ်အားနဲ့လန့်ပြင်းမယ်အဲ့တော့ဘယ်လိုပြောပြင်းမလဲငါးစီမှာရှိတဲ့မကောင်းတဲ့ကံစိုးကံညက်ကံမကောင်းမှုတွေတံမြန်သီးနဲ့ပါသွားစေဆိုပြီးဒီတံမြန်သီးကိုအားနဲ့အဲ့အဝေးကိုအဲ့ရေချောင်းနဲ့မြစ်တွေရှိနေတယ်ကိုအားလွတ်မလိုက်ဘူး။အဲ့ဆိုလို့ရှင်ကျွန်တော်တို့မှာရှိတယ်မကောင်းတဲ့ကံစုံကံညံ့တွေပပျောက်သွားပြီးတော့ကံကောင်းမှုတွေရောက်လာမှာဖြစ်ပါလေဗျ။ကဲဒါတော့ကျွန်တော်နည်းမျှတစ်ဆက်ပေးတယ်။ကံပွင့်လက်ပွင့်ကံကောင်းလက်ကောင်းစေတဲ့တံမြန်သီးကြီးတွေရာပဲဖြစ်ပါလေဗျ။ကဲတောင်းထားလဲမိတ်ဆွေလည်းအဆင်ပြေပါသည်ဗျ။အဆင်ပြေကျွန်တော်ဗီဒီယိုလေးကိုလာရဆုပ်ကလေးလုပ်ပေးခဲ့ဖို့တောင်းဆိုချင်ပါလိမ့်များမင်းစင်များအဆင်မပြေတာလေခက်ခဲရှိနေခုံမမမီးခဲ့ရေးခဲ့လို့ရပါသေးတယ်ကျွန်တော်ချက်ချင်းပြန်လည်မြောက်ပေးပါရစေဗျာကျွန်တော်မင်းစင်အားလုံးပဲကံကောင်းလက်ကောင်းကံပွင့်လက်ပွင့်မိသားစုများစီစီလုံးလုံးရှိခင်နဲ့အကဲတာသနာပြုနိုင်ကြပါသည်ဗျာ